မင်္ဂလာမနက်ခင်းလေးပါခင်ဗျာဒီနေရာကတော့မိုးကုတ်မြို့ရဲ့မနက်ခင်းလေးဖြစ်ပါတယ်အင်မတန်အေးချမ်းတဲ့မနက်ခင်းမိုးလို့အနှွေးထည်ထူထူကိုထားတာဖြစ်ပါတယ်ဒီကနေ့ဟာအင်မတန်ထူးခြားတဲ့နေ့လေးဖြစ်ပါတယ်ကျွန်တော်တို့2022ခုနှစ်ရဲ့နောက်ဆုံးတရနေ့ဖြစ်ပါတယ်ဒီကနေ့ပြီးရင်ကျွန်တော်တို့မနက်ဖြန်ဟာနေ့တစ်ဝင်ရမှာဖြစ်ပါတယ်ဆိုတော့ဒီနေ့ဟာ2022 12ပိုင်းနောက်ဆုံးတရနေ့ဖြစ်တယ်လို့မနက်ဖြန်ကြလို့ရှိရင်ကျွန်တော်တို့2023ကိုဝင်စားရမှာဖြစ်ပါတယ်နှစ်ဟောင်းကိုကျော်လွန်ပြီးမှနှစ်တစ်ကိုဝင်တဲ့အခါမှာနှုတ်ကပတ်တော်အားဖြင့်ခွန်အားပေးခြင်းပါတယ်အဓိကခွန်အားပေးခြင်းနဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့နှစ်တစ်ကိုဝင်စားဖို့ရင်ဖရာဂတိတော်ကိုဆွေးကင်ပါဆိုတဲ့ဂတိတော်၃ချက်ကိုခွန်အားပေးခြင်းပါတယ်အဓိကဟောကြားခြင်းနဲ့ကျမ်းချက်လေးကတော့တရားဟောရာကျမ်းအခန်းကြီး7အငယ်7မှာပထမဂတိတော်တစ်ချက်နဲ့အလင်းပေးခြင်းပါတယ်တရားဟောရာကျမ်းခန်းကြီး7အငယ်7တင်းတို့တွား၍ဝင်စားလက်တန်းတော်ပြီသည်တောင်များခြိုက်များနှင့်ပြည့်စုံ၍မိုးရေကိုတောက်တော်ပြီဖြစ်တယ်။ဒီကျမ်းချက်ရဲ့ background ကိုလေ့လာကြည့်မယ်ဆိုလို့ရှိရင်အီသီလလူမျိုးတွေအဲဂုတ်တို့ပြီအီဂျစ်ပြီကနေခါနန်ပြီကိုဝင်တဲ့အခါမှာဖယားသခင်ကမိုးရှိအားဖြင့်သူတို့မကြောက်မရွံ့အောင်မထိတ်လန့်အောင်အဲဒီဂတိတော်ကိုပေးခဲ့တာဖြစ်ပါတယ်။အဲဂုတ်တို့ပြီမှာနေတာများတော့အကျင့်ပါသွားတယ်ဒါပေမဲ့အတိတ်တနေရာကိုဝင်စားရတဲ့အခါမှာကိုမရောက်ဘူးမကြုံဘူးတဲ့အရာတွေကိုကြုံရတော့မဲ့အခါမှာဣတိလလူမျိုးတွေစိုးရင်ကြတယ်ကြောက်ရွံ့ကြတယ်ဒါကြောင့်ဖခင်တခင်ကပြောတယ်နေတော့ဝင်စားရမယ့်ပြီကားတဲ့တောင်တွေချိုင်တွေရှိပေမဲ့လည်းမိုးရေကိုတောက်တော့ပြီဖြစ်တယ်တဲ့ဒါကကျွန်တော်တို့အတွက်အင်မတန်ကောင်းမြတ်တဲ့အင်မတန်ကောင်းမြတ်တဲ့ဂတိတော်ပဲလို့ကျွန်တော်ယုံကြည်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့တွေလည်းခစ်တဲ့ဣတိလလူမျိုးတွေဖြစ်ကြတယ်ဖယားသခင်ကိုယုံကြည်တဲ့သူတွေဟာဖယားရွေးကောက်တဲ့ဣသေလလူမျိုးတွေပဲဖြစ်ပါတယ်။ဒီနေရာမှာအဓိကကျွန်တော်တို့ဖော်ပြတဲ့အရာတစ်ခုကဘာလဲဆိုတော့နှစ်တစ်ကိုဝင်စားတာကဣသေလလူမျိုးတွေခါနန်ပြည်ကိုဝင်စားတာနဲ့တူပါတယ်။နှစ်တစ်ကိုဝင်စားတဲ့အခါမှာကျွန်တော်တို့မတော်ဘူးတဲ့နေရာမကြုံဘူးတဲ့အရာအိုးအမျိုးမျိုးအခက်ခဲတွေရှိကောင်းရှိမယ်။ဖျားနာခြင်းအခက်ခဲကြောက်ရွံ့ခြင်းစိုးရိမ်ခြင်းအများကြီးရှိကောင်းရှိမယ်ဒီနေရာမှာပြောတဲ့တောင်များခြိုက်များနဲ့ပြည့်စုံ၍ဆိုတာအဲ့ဒီအခက်ခဲကိုဖြစ်ပါတယ်အဲ့ဒီအခက်ခဲကိုပုံဆောင်တာဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်ဂတိတော်ရှိတယ်တခါတလေကျွန်တော်တို့ကြုံတွေ့ရတဲ့ဒုက္ခပြဒနာအခက်ခဲတွေကိုဘုရားသခင်ကမယူပစ်ဘဲနဲ့ဘုရားသခင်ကကျွန်တော်တို့ကိုအောင်မြင်တဲ့အခွင့်ကိုပေးတယ်ဟာလေလုယာအောင်မြင်တဲ့အခွင့်ကိုပေးတယ်ခါကျွန်တော်ဆုတောင်းတယ်ဘုရားဘာလို့ဒီအခက်ခဲကိုမယူပစ်တာလဲအမှန်ကဘုရားသခင်ကသင်ကိုအောင်မြင်စေခြင်းနဲ့ခွန်အားပေးထားတာဖြစ်တယ်အာမင်ကျွန်တော်တို့ကဘာလို့ဘုရားသခင်ကောက်တာကြုံစေတာလဲလို့မယုံသင်္ကာဖြစ်နေတယ်အားနေနေတယ်အမှန်ကဘုရားသခင်အဲ့ဒါကိုကြုံစေတာသင်မှာအောင်မြင်နိုင်တဲ့ခွန်အားရှိလို့ဖြစ်ပါတယ်ကျမ်းစာတစ်ချက်မှာပြောတယ်လေသင်တို့မခံနိုင်တဲ့စုံစမ်းနောက်ရှက်ခြင်းကိုဘုရားမပေးဘူးလို့ပြောထားတယ်မဟုတ်ဘူးလားသင်စုံစမ်းနောက်ရှက်ခြင်းအခက်ခဲအိုးပြဿနာကအစအမျိုးမျိုးကြုံလာရပြီဆိုရင်တေချာတယ်ဘုရားသခင်ကသင်မှာအောင်မြင်နိုင်တဲ့ခွန်အားပေးထားပြီးမို့လို့ဘုရားသခင်ကခွင့်ပြုတာဖြစ်ပါတယ်အဲ့ဒီအခက်ခဲကိုဒါကြောင့်နှစ်တစ်တစ်နှစ်လုံးမှာတောင်တွေကြိုင်တွေရှိနေတဲ့နေရာဆိုပေမဲ့လေဘုရားသခင်ကတင့်ကိုအောင်မြင်စေမယ်အထူးတစ်ဖြစ်ဒီမှာပြောထားတာကမိုးရေကိုတောက်တော့ပြီဣသီလလူမျိုးတွေကခါနန်ပြည်ကိုသွားတဲ့အခါမှာမိုးရေကိုတောက်တော့ပြီဖြစ်တယ်တဲ့ဒါပေမဲ့ကျွန်တော်တို့အတွက်ဒီကနေ့ဒါကိုဘယ်လို application ဘယ်လိုအသုံးပြုလဲဆိုတော့ကျွန်တော်တို့အတ္တတာမှာလေဘုရားရဲ့ကောင်းကြီးပြည့်နေနေမယ်နှစ်ဟောင်းကိုကြံပြီးကနှစ်တစ်ကိုဝင်တဲ့ခါမှာဘုရားသခင်ကကောင်းကြီးပြည့်နေနေမယ်ဆိုပြီးမှကျွန်တော်ခွန်အားပေးခြင်းနဲ့ဒါကနှစ်ဟောင်းကိုကြော်ပြီးမှနှစ်တစ်ကိုဝင်တဲ့ခါမှာပထမဦးဆုံးသင်ခံယူရမယ့်ဂတိတော်ပဲဘုရားသခင်ရဲ့ဂတိတော်နော်ပထမဂတိတော်ပါလေအခက်ခဲရှိကောင်းရှိမယ်စိန်ခေါ်မှုရှိကောင်းရှိမယ်နှစ်တစ်မှာโอเคနှစ်တစ်မှာအခက်ခဲရှိကောင်းရှိမယ်စိန်ခေါ်မှုရှိကောင်းရှိမယ်ဖျားနာခြင်းရှိကောင်းရှိမယ်ဒါပေမဲ့ဘုရားသခင်သင်ကိုလုံလောက်တဲ့ခွန်အားပေးမယ်အောင်မြင်နိုင်တဲ့ခွန်အားပေးမယ်တစ်နှစ်တာလုံးဘုရားသခင်သင်ကိုကောင်းကြီးပေးမယ်မိုးရေဆိုတာဘာကိုပုံဆောင်လဲကိုယ့်ရဲ့ခွန်အားနဲ့တူပြီးမှရတဲ့ဆန်းရည်မဟုတ်ဘူးမိုးပေါ်ကနေဘုရားသခင်ကြလာပေးတဲ့မိုးရေအဲ့ဒါဘာကိုပုံဆောင်လဲကိုယ့်ရဲ့ခွန်အားနဲ့ကြိုးစားမှရလာတာမဟုတ်ဘဲနဲ့ဘုရားပေးတဲ့ကောင်းကြီးမင်္ဂလာကိုပြောတာအဲ့လိုပြောလိုက်လို့ဘုရားကောင်းကြီးမင်္ဂလာဆိုပြီးမှထိုင်ဆုတောင်းနေလို့အလုံးမလို့ပဲရလာမရပါဘူးဘုရားရဲ့စကားတော်ကိုလိုက်လျှောက်တဲ့သူဟာအလုံးလုံးတော့သူဖြစ်တယ်ကြိုးစားတဲ့သူဖြစ်တယ်နှစ်တက်မှာတာ၍ကြိုးစားမယ်နှစ်တက်မှာတာ၍အလုံးလုံးမယ်တာ၍ဘုရားကောင်းကြီးပေးမှာဖြစ်တယ်ဒါပထမဦးဆုံးဂတိတော်ဖြစ်ပါတယ်ဒုတိယဂရီတော်တစ်ချက်ကအငယ်7မှာနော်တရားဟောရာကျမ်းခန်းကြီး7အငယ်7မှာသင်တို့ဤဖယားသခင်ထာဝရဖျားပြုစု၏တနစ်ပတ်လုံးကြည်ရှုတော်မူသောပြီဖြစ်၏ထပ်ပြောမယ်နော်တနစ်ပတ်လုံးကြည်ရှုတော်မူသောပြီဖြစ်၏တနစ်ပတ်လုံးဖယားသခင်သင်ကိုကြည်ရှုမယ်အ
အမှန်တော့ဒါကတော့ဣသီလလူမျိုးတွေခါနန်ပြည်ကိုဝင်စားတဲ့အခါမှာတနည်းပတ်လုံးဘုရားခင်ကြီးရှုမယ်လို့သူတို့ဂရိတော်ပေးထားတယ်ဒီကနေ့ဣသီလလူမျိုးတွေလူမျိုးဘုရားကိုယုံကြည်တဲ့ကျွန်တော်တို့ယုံကြည်သူတွေကလည်းအဲ့ဒီတနည်းပတ်လုံးဆိုတဲ့ကောင်းကြီးကိုကျွန်တော်တို့ခံစားရမှာဖြစ်တယ်အာမင်ဒီကနေ့ဟာနောက်ဆုံးနေ့ဖြစ်တယ်2020နောက်ဆုံးနေ့ဖြစ်တယ်2023ကိုဝင်စားမယ်โอเค2023ကိုဝင်စားမယ်ဆိုလို့ရှိရင်တနည်းပတ်လုံးမှာဖယားသခင်ကြည့်ရှုမယ်ဆိုတဲ့ဂတိတော်သင်ကင်ဆွဲဖို့လိုတယ်ဟာနေ့တက်ရောက်လာပြီးနိုင်ငံရေးအခြေအနေကြည့်မယ်ဆိုရင်လည်းအဆင်မပြေဘူးစီးပွားရေးအခြေအနေကြည့်မယ်ဆိုရင်လည်းအဆင်မပြေဘူးစိုးရင်ကြောက်လန့်တယ်ကျွန်တော်ပြောမယ်လောကအရာတွေကိုမကြည့်ပါနဲ့ဖယားကိုကြည့်ပါလောကအရာတွေကိုကြည့်ရင်သင်ပြိုလဲသွားမယ်ဖယားကိုကြည့်ရင်သင်တီဆောက်စရာဖြစ်လာမယ်အာမင်ဒန်ယေလရဲ့တက်တာကိုကြည်ပါချင်းတိတ်တွင်ထဲပစ်ချခံရတယ်တကယ်လို့ချင်းတိတ်တွင်ထဲမှာ तू ချင်းတိတ်ကိုပဲသွားကြည်နေမယ်ဆိုရင် तू ကြောက်တက်လာမယ်နော်ဒါပေမဲ့ तू ချင်းတိတ်ကိုပဲကြည်နေလားဆိုမဟုတ်ဘူးဖယားသခင်ကိုမျက်မှောက်ပြုနေလို့ချင်းတိတ်တွေကို तू ဘယ်တော့မှမကြောက်ခဲ့ဘူးဟာလေလုယာဒီကနေ့တင့်တက်တာထဲမှာလည်းဒီအတိုင်းပဲအခက်ခဲကိုပဲတင်ကြည်နေမယ်ဆိုရင်တင်အသက်တော်မရှင်ချင်တော့ဘူးဒါပေမဲ့ကျွန်တော်ပြောမယ်ဖယားကိုမျောကြည်ပါဖယားကိုမျောကြည်တဲ့အခါမှာတင်အသက်ရှင်ချင်လာမယ်မျောလင်းချက်ရှိလာမယ်ရောင်နေတန်းလာမယ်ဟာလေလုယာဒါကဒုတိယတင့်ကိုပေါ်ပြခြင်းနဲ့ဖရာရဲ့ဂတိတော်ဖြစ်တယ်။တနစ်ပတ်လုံးဖရာသခင်တင့်ကိုကြည့်ရှုမယ်။တင်ဖရာသခင်ကိုပဲမျက်မှောက်ပြုဖို့လိုတယ်။တင်ဖရာသခင်ကိုပဲမျောကိုဖို့လိုတယ်။ဖရာကိုမျောကိုရင်တည်တည်လို့ဒီလိုခဲရင်ဆိုးရိုးတဲ့ကာလမှာတင်အသက်ရှင်နိုင်တဲ့မျောလင်းချက်ရှိလာမယ်။အာမင်။ဒါကဒုတိယဂတိတော်။တတိယဂတိတော်ကဘာလဲဆိုတော့ဖရာစကားကိုနားထောင်ရင်တနစ်တာလုံးဖရာသခင်တာဝန်ယူမယ်။အာမင်။ကြဲချက်ဖတ်ပြမယ်နော်။အငယ်73ကနေဖတ်မယ်။တရားဟောရာကျမ်းခန်းကြီး7အငယ်73ကနေ25မှာတင်တို့ဖရာသခင်ထာဝရဖရာစိတ်နှလုံးအကျွင်းမဲ့ချစ်၍အမှုတော်ကိုဆောင်ရွက်မိအကြောင်းယနေ့ငါမာထားသည်မရတော့ပညတ်တော်တို့ကိုစိတ်စိတ်နားထောင်လင်တင်တို့ဒီစဘာစပိရေစီတို့ကိုစုသိမ့်စီခြင်းကအရင်မိုးနောက်မိုးတီးဟုတော့တင်တို့ပီနိဆိုင်တော့မိုးရေကိုငါပေးမိတင်တို့ပီနိဆိုင်တော့မိုးရေကိုငါပေးမိဆိုတာကဘာကိုပုံဆောင်နေလဲဆိုတော့ကျွန်တော်တို့တနှစ်ပတ်လုံးစားတောက်သွားလာရမယ်အရာလိုအပ်တဲ့အရာကိုဘုရားသခင်ပေးမယ်လို့ဆိုလိုတာချက်တော်ညီကိုမောင်တော်မတို့နားလည်ပြီလားတနစ်ပလုံးပါစားရမလဲဘာဝရမလဲဘလို့နေရမလဲဆိုတဲ့ဟာကိုကျွန်တော်စိုးရင်တက်တယ်မဟုတ်လားဘုရားသခင်ကတော့ပြောတယ်မနှက်ဖြန်အတွက်မစိုးရင်နေမနှက်ဖြန်နေတည်တင့်အတွက်စိုးရင်ရလိမ့်မည်ကျွန်တော်တို့ကမနှက်ဖြန်ကိုစိုးရင်ဆရာမလို့မနှက်ဖြန်ဆိုတဲ့ဒီတရက်ကကျွန်တော်တို့ဘာကျွေးရမလဲတူတူစိုးရင်နေရတာကျွန်တော်တို့ကစိုးရင်ဆရာလို့လားမလို့ဘူးဘုရားတာသမီတွေပဲဘာလို့စိုးရင်တာလဲဒါကြောင့်နှစ်တစ်ကိုဝင်စားတဲ့ခါမှာနှစ်ဟောင်းကိုထိုင်းမှာနှစ်တစ်ကိုဝင်စားတဲ့ခါမှာအဲ့ဒီဂတိတော်ကိုဆွဲကင်ပါဖယားစကားကိုနားထောင်ရင်ဖယားတာဝန်ယူမယ်မြောက်များစွာတော့အဖြစ်ကျွန်တော်တို့အတုံးတုံးအရှုံးရှုံးလဲကြတယ်ပြဿနာဖြစ်တယ်မျက်ရည်မျက်ခွဲ့နဲ့ဖြစ်တယ်အိုးကြေကွဲတယ်ဝမ်းနဲ့ဘာကြောင့်လဲများတော့အဖြစ်ကျွန်တော်ဖယားစကားနားမထောင်လို့ဖြစ်တယ်နော်ဖယားကမလုံနဲ့ဆိုတဲ့ဟာကိုကျွန်တော်တတ်လို့တယ်ဖယားကလှုပ်ပါဆိုတာကိုကျွန်တော်မလုံအဲ့ဒီအတွေ့အကြုံကျွန်တော်တို့ဘာဖြစ်လဲဒုက္ခအများကြီးကြုံရတယ်ဒါပေမဲ့ဖျားစီလဲ့လာမယ်ဆိုရင်ဖျားကတော့တင့်ကိုအမြဲတမ်းစောင့်ကြုံနေပါတယ်။ဖျားသခင်တင့်ကိုအမြဲတမ်းခွင့်လို့ဖို့စောင့်ကြုံနေတယ်။ဒါကြောင့်နှစ်တစ်တစ်နှစ်လုံးမှာဖျားမကြိုက်တာမလုပ်ဘဲနဲ့ဖျားရဲ့စကားတော်အတိုင်းအသက်ရှင်မယ်ဆိုရင်ဖျားကတင့်ကိုကောင်းကြီးပေးမယ်လို့ဒီမှာဂတိတော်ဖော်ပြတယ်။အမှန်တော့ဒီဂတိတော်တွေကတော့ဣသီလလူမျိုးတွေကိုပေးတယ်ဆိုပေမဲ့ယုံကြည်ခြင်းအားဖြင့်ခံယူတဲ့သူတွေအားလုံးအတွက်လည်းဖြစ်တယ်။မဟုတ်ရင်တမဟောင်းကျမ်းကျွန်တော်တို့ပေးထားမှပါလို့လေဟုတ်တယ်နော်။တမဟောင်းကျမ်းကကျွန်တော်တို့ပေးထားတဲ့အရာကဣသီလသမိုင်းကိုပဲဖတ်ဖို့မဟုတ်ဘူး။ဂတိတော်ကိုယုံကြည်ခြင်းနဲ့ခံယူဖို့ဖြစ်တယ်။အာဗြဟံကိုပေးတဲ့ဂတိတော်ဣသီလလူမျိုးတွေကိုပေးတဲ့ဂတိတော်ကဒီကနေ့ယုံကြည်တဲ့မျိုးဆက်တိုင်းကိုတက်ရောက်ဖို့ရန်အတွက်ကျွန်တော်ယုံကြည်မျော်လင့်ရတယ်။ခံယူရတယ်။အဲ့ဒီလိုခံယူတဲ့အခါမှာအဲ့ဒီလိုဖယားသခင်ကတင့်အသက်တာမှာဖြစ်တည်စေမှာဖြစ်တယ်။အာမင်။ဒီမှာတေချာဖတ်ကြည့်နော်။ဖယားသခင်ကိုစိတ်နှလုံးအကျွင်းမဲ့ချစ်၍အဲ့ဒီပညတ်တော်ကိုစောင့်မယ်ဆိုရင်တဲ့တင်တို့ရဲ့စဘာစပိရေစီတို့မဟုတ်ပါဖြစ်လေတင်တို့တရိတ်ဆန်စားဖို့ရန်အတွက်လွင်ပြင်မှာမြက်ပင်ကိုငါပေါက်စေမယ်တဲ့။ Okay ကျွန်တော်ဒီကနေ့မွေးမြူရေးမလုပ်ဘူးနော်။စိုက်ပျိုးရေးလည်းမလုပ်မွေးမြူရေးလည်းမလုပ်ဒါဆိုရင်ဒီကျဲချက်ကိုဘယ်လိုခံယူရမလဲ။ကျွန်တော်တို့တရိတ်ဆန်စားဖို့လွင်ပြင်မှာမြက်ပင်ကိုပေါက်စေမယ်ဆိုတာကျွန်တော်တို့စီးပွားရေးလုပ်တဲ့အခါမှာသူများတွေကကိုယ်စီးပွားအတွက်ဖြစ်ထွန်းစေမယ်ပြောတာ။ကိုယ်စီးပွားအတွက်တခြားသူတွေကကိုယ်စီးပွားကိုအကျိုးပြုစေမယ်ပြောတာ။မယုံကြည်သူယုံကြည်သူကိုနဲ့ဆက်ဆိုင်တဲ့သူကကိုယ့်စီးပွားရေးအတွက်အကျိုးဖြစ်မယ်ကိုယ့်အကျိုးအတွက်သူတို့ကကိုယ့်အတွက်တည်ဆောက်စရာထောက်စရာဖြစ်မယ်ပြောတာကျွန်တော်တို့ဝလင်စွာစားရဖို့ကျင်းစာမှာပြောတယ်လေအငယ်15မှာတင်တို့ဒီဝစွာစားရမည်အကြောင်းနဲ့တင်တို့တရိတ်ဆန်များကိုလွင်ပြင်၌မြက်ပင်ကငါပေါက်စေမည်ဒီကနေ့နားထောင်နေတဲ့သူတွေစိုက်ပျိုးရေးမလို့မွေးမြူရေးမလို့ဒါပေမဲ့ဗာစီးပွားရေးလို့ကျွန်တော်ပြောမယ်တနစ်တာလုံးဖျားစကားနဲ့တွားပါအရှံပယ်ဖြစ်မယ်ဖျားစကားနဲ့တွားတဲ့သူကအရှံပယ်ဖြစ်နေတယ်ဝါစွာစားရတယ်ဝါစွာနော်ဟိုလောက်ယုံလေးပဲမဟုတ်နော်ဝါလင်စွာစားရတယ်ဟာလေလုယာ
ဒါကကျွန်တော်တို့အတ္တတာထဲမှာတကယ်ဆင်ချင်တင်းတဲ့အရာဖြစ်ပါတယ်ဒါကကျွန်တော်တို့အတ္တတာမှာတကယ်စုပ်ကင်တင်းတဲ့ဖရာရဲ့ဂတိတော်ဖြစ်ပါတယ်အာမင်โอเคဒီ၃ချက်ကိုတေချာစုပ်ကင်ထားတယ်ဆိုရင်နှစ်တစ်ကိုဝင်ဖို့ရန်အတွက်တင့်အတွက်ကောင်းကြီးမင်္ဂလာဖြစ်နေလိမ့်မယ်ကျွန်တော်ညှိကုံချုံမှပြောပေးမယ်နော်ဒီကနေ့ပြောသွားတဲ့ခေါင်းစဉ်လေးကနှစ်တစ်ဝင်စားတဲ့အခါမှာစုပ်ကင်ဆွေးကင်ရမယ့်ဂတိတော်၃ချက်နံပါတ်၁တစ်ချက်ကဖရာသခင်ကအဲ့ဒီတင်ဝင်စားမယ့်နှစ်တစ်တစ်နှစ်လုံးကိုစိန်ခေါ်မှုတွေအခက်ခဲတွေရှိပေမဲ့အဲ့ဒီဟာကိုအောင်နိုင်ဖို့ယုံကြည်ခြင်းတင့်ကိုအပြည့်ဝပေးထားတယ်ခွန်အားအပြည့်ဝပေးထားတယ်တင်ဝင်စားမယ့်နှစ်တစ်တစ်နှစ်လုံးမှာဖရာသခင်ကောင်းကြီးပေးမယ်အာမင်ဒုရတချက်ကနစ်စာမနစ်ဆုံးဖရာသခင်ကြည်ရှုမယ်ဒီလောက်ကောင်းတဲ့ကောင်းကြီးမင်္ဂလာဘယ်မှာသွားရှာမလဲညီကိုမောင်မတို့ကျင်းစာထဲမှာပဲရှိတာနစ်စာမနစ်ဆုံးတိုင်ဖရာသခင်ကြည်ရှုပေးမယ်တဲ့တင့်ကိုနောက်ဆုံးတစ်ခါတင်ဖရာစကားကိုနားထောင်မယ်ဆိုရင်တင့်အတ္တတာမှာကောင်းစားမယ်တဲ့တင်စီးပွားလှုပ်လှုပ်သွားဘယ်ပဲသွားသွားဘယ်ပဲဝင်ဝင်ဘယ်ပဲဘာပဲပြောပြောဖရာသခင်တင့်ကိုကောင်းကြီးပေးမယ်စကားနားမထောင်တဲ့အခါမှာတော့ဖရာသခင်ဆုံးမတတ်တယ်ဖျားစကားနားထောင်မယ်ဆိုရင်အရာရာဖျားသခင်တာဝန်ယူမယ်ဒီ၃ချက်ကိုတေချာဆွဲကင်ပြီးတော့နှစ်တစ်ကိုဝင်စားပြီးမှကောင်းကြီးမင်္ဂလာခံစားရတဲ့သူဖြစ်ပါစေလို့ဆုတောင်းမေတ္တာပို့ရင်ねဒီကနေ့မနေ့နေ့စဉ်တရားဒေသနာကိုဒီမှာပဲနှိကုံချုပ်ပါတယ်အားလုံးပေါ်မှာဖျားသခင်ကောင်းကြီးပေးပါစေတာယာပျော်ရွှင်တဲ့နှစ်တစ်လေးဖြစ်ပါစေကောင်းကြီးမင်္ဂလာခံစားရင်းနဲ့နှစ်တစ်ကိုတစ်နှစ်တာလုံးဝင်စားနိုင်ပါစေဆိုပြီးမှဆုတောင်းမေတ္တာပို့ရင်ねနှိကုံချုပ်လိုက်ပါတယ်